ဒီနေ့တွေ့ရရှိထားတဲ့ ထားကြောင်းမြန်မာနိုင်ငံမှာမတ်လ၂၃ရက်နေ့ကနေဒီကနေ့အထိ ထမံသေးဆုံးသူ၁၄ဦးထဲမှာယောဂခံရှိသူက၁၂ဦးပါဝင်ပါတယ်။တကမာလုံးမှာကိုဗစ်-19ခံရသူပေါင်းဟာ၈၈သန်းကျော်ရှိလာပါပြီ။သေဆုံးသူအရေအတွက်ကတော့၁၉သန်းကျော်ရှိပါတယ်။ကူးစက်မှုအများဆုံး၃နိုင်ငံကတော့အမေရိကန်က၂၂သန်းကျော်နဲ့ပထမအိန္ဒိယက၁၀သန်းကျော်နဲ့ဒုတိယဘရာဇီးက၉သန်းကျော်နဲ့တတိယနေရာကနေရှိနေပါတယ်။ COVID-19 ကိုဗစ်-19 ကိုဗစ-19 အသက် 32 အရွယ် LS Morgan ဟာ Spa အသင်းမှာကာလာတူကစားခဲ့သူဖြစ်ပါတယ်။အင်္ဂလန်ကနေအမေရိကန်ကိုပြန်လာခဲ့ရာကယ်လီဖိုးနီးယားမှာအလေအပတ်ပြန်လာခဲ့ပြီးတဲ့နောက် COVID virus ကူးစက်ခံခဲ့ရတယ်လို့သိရပါတယ်။ဩစတြေးလျမှာကိုရိုနာဗိုင်းရပ်ကာကွယ်ဆေးကို February လလယ်မှာစတင်ထိုးနှံမှာဖြစ်ပြီးမတ်လကုန်ပိုင်းဆိုရင်လူဦးရေ15,000ရာခိုင်နှုန်းလောက်ထိုးပိသားဖြစ်နေဖို့စီစဉ်ထားတယ်လို့အစိုးရကပြောပါတယ်။ ရှီမန်ချက်ကတော့ရသတပတ်မှာလူရှစ်တောင်းကိုထိုးနှံပြီးမတ်လကုန်အထိဆိုရင်နိုင်ငံလူဦးရေ27တန်းတဲ့ကလေးတန်းလောက်ကိုထိုးပေးပြီးသားဖြစ်ဖို့ရည်ရွယ်ထားတယ်လို့ဝန်ကြီးချုပ်ကပြောဆိုခဲ့ပါတယ်။ဝေါ်မီတာစင်းအရာဩစတြေးလျမှာဒီနေ့ဗိုင်းရပ်ကူးစက်သူပလက် 10ဦးရှိပါတယ်။အားလုံးပေါင်းဆိုရင်ကူးစက်သူ2000ကျော်ရှိနေပြီးသေဆုံးသူကကိုရကိုဦးရှိနေပါတယ်။တရုတ်နိုင်ငံမြောက်ပိုင်းဟေဘေးပြည်နယ်ကလူဦးရေ27တန်းခန့်နေထိုင်တဲ့ရှီတာကျွမ်းမြို့မှာပုံထိုးနေက